ဒါဝါစကင်အစ်စ်တီနဲ့တာတဲကင်းရင်ရလာမယ်အဖတ်အစ်စ်တီအကြောင်းအားလုံးပဲမင်္ဂလာပါဝမ်ရှော့7 gaming ကနေပြန်လည်ကြိုဆိုလိုက်ပါရပြဒီနေ့တော့ပရိသတ် Zero ကိုတိတ်မကြခင်မှာ advanced server ကထွက်ထားတဲ့စိတ်ဝင်စားစရာ update လေးတစ်ခုအကြောင်းကိုပြောပြပေးခြင်းပါတယ်ဒီ update မှာဆိုရင်လည်း map ပေါ်မှာရှိတဲ့အရာတွေကိုပဲထပ်ပြီးတော့ buff nerf တွေနဲ့ချိန်ညှိတာတွေပြုလုပ်ပေးထားတာပါလော3ဟောင်းထွက်လာတဲ့ update ကလည်းပဲအတီပေါက်ကြီးဖြစ်သွားပြီမို့လို့မကြခင်ထွက်လာမဲ့ update မှာတော့မှဒီဟာကပါလာနိုင်ပါတယ်ဒါနဲ့အတူတူဘာတွေပါလာဦးမလဲဆိုတာကျွန်တော်နဲ့အတူတူကြည့်လိုက်ကြရအောင်ပါဒီတစ်ခေါက်ထွက်လာတဲ့ update အစ်စ်မှာကထူးထူးခြားခြားပဲမွန်တွန်းက tower skin အစ်စ်လေးတွေထုတ်ပေးလိုက်ပါတယ်အဲ့ဒီ tower skin အစ်စ်လေးတွေကအရင်တုန်းကရှိခဲ့ပူတဲ့ပုံစံမျိုးတွေနဲ့မတူဘဲနဲ့ hero တွေရဲ့ signature တွေကနေပြန်ယူထားတဲ့ပုံစံမျိုးပေါက်နေပါတယ်လလုံးစဲအတိထားတာအရာတော့အတိပါလာမှာက tower skin 4ခုလို့တည်ထားပါတယ်ပထမဦးဆုံးတစ်ခုကကျတော့ဒလိမ့်ဆန်နေရဲ့ပုံစံမျိုးပါဥပမာပြောရလို့ရှိရင်ကြောင်ပုံစံပြည့်မဲ့ tower လေးပါသလိုခွေးပုံစံနဲ့ပြည့်မဲ့ချစ်စရာကောင်းတဲ့ tower လေးတွေလည်းပါပါတယ်ဒုတိယတစ်ခုကကျတော့ exosis skin event နဲ့ပတ်သက်တဲ့အဲ့ဒီကပါတဲ့ရုပ်ထုကြီးတွေအဲ့ဒီကပါတဲ့လက်ကြီးတွေအဲ့လိုပုံစံမျိုးနဲ့ tower skin လေးပါနေပါသေးတယ်တတိယတစ်ခုကကျတော့ hero တွေမှာရှိတဲ့သူတို့ရဲ့အတုံးဆောင်ပစ္စည်းတွေဒါမှမဟုတ်လို့ရှိရင်သူတို့ထွက်ထားတဲ့ skin တွေကမြင်သာထင်သာရှိတဲ့အရာတွေဖြစ်ပါတယ်နောက်ထပ်တစ်ခုကကျတော့ vending machine လို့ခေါ်တဲ့ coin ထည့်ပြီးတော့ဂိမ်းပေါင်း900ကစားတဲ့ set တွေစုစုပေါင်း4မျိုးဆိုပြီးတော့တည်ထားပါတယ် tower skin တွေကအခုမှထွက်လာတာလားဆိုတော့အခုမှထွက်တာတော့မဟုတ်ပါဘူးအိုးရင်တွေက skin statue ဆိုရဲ starlight ဝင်လို့ရှိရင်ရတတ်တဲ့ကိုယ့်ရဲ့ hero ရဲ့ရုပ်ထုကိုလည်း tower skin အနေနဲ့ကျွန်တော်တို့သတ်မှတ်လို့ရပါတယ်ဒါပေမဲ့အခုထွက်လာတဲ့ tower skin တွေကပို့ပြီးတော့မှအထူးကြားနေတာပါနောက်ပြီးအခြေအနေကြည့်ရတာကတော့ graphic ကိုအရင်ကြီးအမြင့်မဆော့တဲ့သူတွေအတွက်တောင်မှဒီ tower skin တွေကမြင်ကောင်းမြင်ရနိုင်ပါတယ်ပြီးတော့ဒီ tower skin အစ်စ်တွေမှာထူးခြားတဲ့ effect တစ်ခုအနေနဲ့ animation effect တွေပါပါတယ်ပြောရလို့ရှိရင်ခွေးတစ်ကောင်ကဒီတိုင်ပေါ်မှာထိုင်နေရဆိုရင်အဲ့ဒီခွေးလေးကဘယ်သူ့အမှမပြရတဲ့အခြေအနေဆိုရင်သူ့ကိုယ်သူကုတ်နေတာမျိုးညောင်းလို့ထိုင်ချလိုက်တာမျိုးဒီလို animation လေးတွေလည်းပါလာနိုင်ပါတယ်တာဝါဆထွက်ထွက်ချင်းပါဆိုရင်လေခွေးစကင်နဲ့တာဝါဆိုရင်ခွေးလေးကတာဝါဘုံခုန်တက်လာတာမျိုးကြောင်စကင်နဲ့ဆိုရင်လေကြောင်လေးကခုန်တက်လာတာမျိုးဥပမာလက်ပုံစံစကင်ကိုဝေထားတဲ့ဆိုရင်လေလက်ကြီးကနေတာဝါလေးကနေထွက်လာတဲ့ပုံစံမျိုးစရင် intro animation အပါအဝင်သူ့ရဲ့တည်သွားတဲ့အခါမှာဆိုရင်လေ animation ပါသွားလိမ့်မယ်ဥပမာခွေးလေးတည်သွားပြီဆိုရင်အဲ့ဒီခွေးလေးကအငွေ့ပြန်သွားတာမျိုးပျောက်ကွယ်သွားတာမျိုးစက်တီဆိုလို့ရှိရင်လေအဲ့ဒီစက်တီကတာဝါကျိုးသွားတဲ့အခါမှာပျက်စီးသွားတာမျိုးယိုယွင်းသွားတာမျိုးဒါမျိုးတွေပုံစံပဲဖြစ်ပါတယ်ပြောရရင်တာဝါစကင်ဝင်လိုက်တာကကိုယ့်ရဲ့ map ပေါ်မှာရှိတဲ့တာဝါတွေကိုတော်တော်ကြီးကြည့်လို့ကောင်းသွားစေမယ့်အပြင်ချစ်စရာကောင်းတဲ့ animation effect လေးတွေကိုလည်းခံစားရအောင်ပါဖြစ်ပါတယ်ပြောရရင်တော့တော်တော်လေးသဘောကျစရာကောင်းတဲ့အပြောင်းလဲဖြစ်တဲ့အပြင်ငွေရှိတဲ့သူတွေဒိုင်းမိုများများဆဆဝင်နိုင်တဲ့သူတွေအတွက်တော်တော်ကြီး luxury ဖြစ်မဲ့စကင်မျိုးစားတွေပဲဖြစ်ပါတယ်တချို့တွေ hero တွေလည်းဝယ်သုံးလို့ကုန်ပြီးတကယ်နေလဲဝယ်ရတာမကြိုက်တော့ဘူးဆိုလို့ရှိရင်အခုလိုမျိုး map ပေါ်မှာရှိတဲ့ tower skin လေးတွေကိုရောက်ပြီးတော့ဝယ်ယူလို့ရမှာပါ။အဲဒီအတွက် diamond level လာလို့ရှိရင်လဲ one shot 7 game မှာလာရောက်ဝယ်ယူလို့ရပါတယ်။ကဲဒါဆိုရင်တော့နောက်ထပ်တစ်ကန့်ကိုသွားရအောင်။ tower skin အစ်စ်တွေနဲ့အပါအဝင်မဲ့နောက်ထပ် update တစ်ခုမှာ map ပေါ်မှာရှိတဲ့ layer effect ကိုလည်းအပြောင်းလဲလုပ်ပါလိမ့်ဦးမယ်။အရင်တော့ကဆိုရင် lake ကတက်လိုက်ပြီးဆိုရင်အဲဒီတက်လိုက်တဲ့အချိန်ကာလအတွင်းမှာကိုယ့်ရဲ့ team ဘက်မှာ shield ရကြတယ်အဲ့လိုမျိုးရှင်းရတဲ့ effect အပြင်ကမှအခုကလိတ်တစ်ခါတက်ရင်တမျိုးစီ stack ဖြစ်လာပါမယ်။ဥပမာဒီတစ်ခေါက်ကရှင်းရတယ်ဆိုလို့ရှိရင်နောက်တစ်ခေါက်ကကျတော့ damage ရပါမယ်။နောက်တစ်ခုကကျတော့ cooldown reduction လို့ effect မျိုးဒီလိုမျိုးလည်းရလာနိုင်ပါတယ်။ပြောရမယ်ဆိုလို့ရှိရင်တော့လိတ်3ကတက်လို့ရှိရင် effect 3မျိုးမတူတာက stack လာဖြစ်မယ်လို့ဆိုလိုချင်တာပါ။ဒီ effect ပါလေးပဲ junglery အတွက်တော်တော်ကြီးအသုံးဝင်မဲ့အပြင်အခု matter နဲ့အရန်ကြိုက်ပါတယ်။အခု matter က junglery က matter ဝင်နေတာဖြစ်တဲ့အတွက်လေသတာအပါဝင် buff တွေကိုစားတာကတော်တော်ကြီးအရေးကြီးတဲ့အပိုင်းကဏ္ဍကိုရောက်နေပါတယ်။ဒါကြောင့်မို့လို့လိတ်ကိုဒီလိုမျိုး stack effect ကိုပြောင်းပေးလိုက်တာလေးကလည်းကောင်းကောင်းကြီးအသုံးဝင်မယ်လို့ထင်ပါတယ်။ advanced server update မှာကစိတ်ဝင်စားစရာကဒီလောက်ပါပဲ။အဲ့ဒီထက်ပိုပြီးတော့စိတ်ဝင်စားစရာကောင်းတာကအခုနောက်ထပ်မကြခင်မှာ revamp လုပ်မဲ့ hero ကကျွန်တော်တို့အားလုံးထင်မှတ်တဲ့ hero Alice ပဲဖြစ်ပါတယ်။မုန်လိုက်ဆုပ်လိုက်လုတ်တက်တဲ့ theme မှာ vela တကောင်မင်းမဟုတ်ဖ ೇನೆ ဒီ Alice ကလည်းပါပါသေးတယ်။သူရဲ့ level 1ကိုမှုတ်ထုတ်လိုက်ပြီးတော့ ultimate နဲ့ဆုတ်လိုက်နဲ့မြော့ခွေနေအောင်လုတ်တက်ပါရည်အဲ့ဒီ Alice ကိုလည်းပဲအထာကြကြပုံစံမျိုးဖြစ်သွားအောင်လုပ်ပေးမယ်လို့ပြောထားတဲ့အပြင် skill revamp နေနဲ့ moral အစ်စ်တွေကိုလည်းစတင်နေပြီလို့သိရပါရည်ဒါကတော့ထွက်လာတဲ့အခါကျတော့မှပဲအသေးစိတ်တင်ဆက်ပေးပါဦးမယ်ဗျအခုတင်ဆက်ပေးနေတဲ့ season လေးကိုတော့ဒီမှာပဲရန်သွားလိုက်ပြစေ
ာထက်လည်းစိတ်ဝင်စားဖို့ကောင်းတာတွေနဲ့အတူပြန်လာခဲ့ပါဦးမယ်ဗျ။ဗမျိုးလေးတွေကြည့်ရတာကြိုက်နေတတ်တယ်ဆိုရင်တော့ channel လေးကို like and subscribe လုပ်ခဲ့ပြီးဗာတင်တင်သိရဖို့အတွက်ခေါင်းပေါင်းလေးကိုလည်းတီးပေးခဲ့ပါဦး။အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။